เมษา14ရက်เอกัตตะมะจိန်ထင်းရှားပြတော်မူခြင်း1856ဖေဖော်ဝါရီလ29ရက်ဘနေတက်တာသည်မာဆာဘဲจ้าวဆောင်တို့တခင်မအာ25ရက်တိုင်တိုင်လာပြီဟုဂရိဋ္ဌသည်အကျိုင်းနေ့စဉ်မပြတ်မကွက်ပဲတီတီကြီးကြီးသွားလေ၏တန်လိုက်သည်စွန့်ငင်ခြင်းတက်သည့်ရှိသည်အလားဂူလိုင်တို့စွန့်ငင်ရန်သူငယ်မဤစိတ်ထဲ၌ မယုံကန်တိုင်းသောခွန်အားသည်လည်းနေစဉ်နှင့်အမျှဖြစ်ပေါ်လျက်ရှိ၏။တို့ဖြစ်သောကြောင့်ဖေဗရူ ари လ29ရက်နေ့၌ဂူလိုင်တို့သွားမြဲသွားပြန်၏။သူငယ်မသည်ဒူးထောက်၍စိတ်บริစိတ်စင်မယ်။ဘဝင်ကျွ၍မိန်မေါ်တွေ့ရတဲ့ကဲ့သို့ဖြစ်လာ၏။တနေ့ထက်တနေ့နှင်းသက်မှုလျောခြင်းတိုးတက်ခမ်းစားရသည်ကိုပရိတ်သက်တို့မြင်ရတော်လဲ။သူငယ်မ၏စိတ်နှလုံးထဲ၌ မျက်ချင်းတိုးတက်နေဒီကောလောကီစိတ်သဘောလားရှိသူတို့မတိကြချေဖခင်သခင်သည်သူတို့အားထိ ंव ဝက်တော်မူ၏တန်နာထရေးစာတန်ဖရန်စစ်အစီစီတို့ကဲ့သို့သောယဟန္နာကြီးတို့သည်ဤတို့မြင့်မြတ်သောခြေဆုတော်များကိုခံစားရသဖြင့်ဖြောင့်မတ်ခြင်းခြေဆုတော်၌တိုးတက်ကြီးပွားလာကြ၏သူတို့၏ဝိညာဉ်ကိုလည်းကြော့ပြောင်းစေ၍ ပြာသခင်၏ဝိညာဉ်တော်နှင့်တူစေ၏ထိုတို့ရောနှောပေါင်းဆက်ခြင်းအပြင်ထိုးထွင်းသိမြင်၍နက်နဲသောအချက်တို့ကိုပြောနိုင်ကြ၏သူငယ်မသည်အခလိုက်နှင့်များထက်ကြာရှည်စွာဆွတောင်း၍သခင်မနှင့်နှီးနှောစကားပြောနေ၏ဆုံးမသွန်သင်သည်ကိုကြော့ပြောင်းသောစိတ်နှင့်နားဆိုင်၍နားထောင်သောကြောင့်သခင်မသည်အလွန်အားရနှစ်သက်ခြင်းရှိ၏ ယူပါယုံွယ်ပြောက်တော်ခါသူငယ်မသည်နေအောင်မထလာ၍သခင်မအမိန်ပေးသောစကားကိုအတူလာတော်သူတို့အားပြောပြသည်မှာသခင်မသည်အာနာဒန်နှင့်ဤရက်၌ဖခင်เจ้าဆောက်ရံငါလူရှိချောင်းကိုယဟန်တို့အားပြောကြလောဟုမိမ့်ဆိုတော်မူပြီးမှ껫ပြောက်သွားပါသည်သခင်မပေးလိုက်သောအမိန်ကိုကျွန်မမပေးဝံ့ပါ เจ้านายพ้องน้องจีอาชอบท้ารุบาติหุเปออีโทเม่งโกจาเลนเบเนดัตตาต้าติไส้ณะลุงชุบทรึจึนเพออีอเปอจาวซอดอลูทมิ้วเจ้านายพ้องน้องจีปิรอมเมลติอตวินไส้ณะลุงกาวดอเลพอบอยุยๆมะชีตีจีตึนมาล้วยอเปียวยะขะทอจาวตู้โกอะมย่ารูกะจ่าวหยวนจาอีตูยารึน စေยသားတို့အားกรุณาตนาจินยาสวามရှိ၍အမြဲထောက်ပံ့ကူညီပေးသောပုဂ္ဂိုလ်ကြီးဖြစ်သည်ဖြင့်သူကိုယ်အလွန်ရိုသေချစ်ခင်မြတ်နိုးကြ၏ထိုကုံများမှတပါအမောအမန်ကိုလင်းမြန်စွာဆုံးဖြတ်တတ်သောဉာဏ်လည်းရှိ၏ထင်ရှားသောဥပါယုံနှင့်သက်ဆိုင်သည့်အဖြစ်အပျက်အကြောင်းများကိုချက်ချင်းမြုံတော်လေ လုံးလုံးမပယ်ရှားပဲစဉ်ချင်းစင်းစားလျက်နေ၏ထိုယဟန်းသည်သူငယ်မကိုတခါရဲသာမြင်ဘူး၏ဘနေဒက်တာသည်ထိုယဟန်းနှင့်တစ်ချိန်တခါမျှဇကားမပြောဘူးသည်ညက်နထားကြီးနှင့်တူတူပြက်ပြက်ပြောတတ်သူကို widetilde ဖြင့်ဖုံးတော့ကြီးနှင့်တွေ့ဆုံရမည်ကိုအလွန်ကြောက်နေ၏နှူးညံ့တိမ်မွေး၍ရင်ကျေးချိုသာသောမျက်နာနှင့်ကြောင်းရှင်စွာနှုတ်ဆက်စကားပြောသော ခင်မနှင့်စကားပြောခဲရပြီမှမျက်နှာထသောဖုံးညင်းနှင့်စကားပြောရမည်ကိုစဉ်းစားမိတိုင်းတာ၍ကြောက်လာတော့၏သူငယ်မသည်ထိုယဟန်းနှင့်ဆက်လင်း၍ပြောသောအခါသူသည်သဘောကောင်းတော်လည်းရာဇဝတ်သားများတို့ထက်စမသူကိုကြောက်ပါသည်ဟုပြော၏အိန်တို့ရောက်လင်ဖုံးတော်ကြီးထံတွားရမည်ကိစ္စကိုအမိအားပြောပြ၏ မိခင်ကရရင်စွာသောယံအာပေးစကားပြောပြီးနေတိုင်းဝိနေချအဖို့အပြင်အနည်းတည်းဖြူကိုခေါင်းတွင်ခြုံ၍တော်စေ၏ဖုံတော်ကြီးသည့်ဥယင်ထဲတွင်နတ်နတ်ချင်းရုဆူရမည်ပရိမြတ်တာကိုလမ်းလျှောက်လျက်ရုဆူ၏သူငယ်မသည်စေးစိမ့်တုတ်ထားသောစက်တူရေတံတားကိုဖြွင့်၍ဝင်သွား၏ တကားဖွင့်သွန်းကြားလင်အပေသူဖြစ်ဒီကိုကြည့်ရှုရံမျက်နာကိုလှဲ့လိုက်ရမိမိခြံသို့လာသောသူငယ်မကိုမြင်လေဤသူငယ်မသည်တရင်ကြာယုံနှင့်ကြောက်နေစဉ်သူကိုအရက်မြင့်ကြီးနှင့်မြင်သောအခါตา၍ကြောက်ပြီးထိတ်ခနဲဖြစ်သွားလေဤထို့သောအတင်းရဲ့ဖုန်းတော်ကြီးထံရောက်အောင်သွားဤဖုန်းတော်ကြီးသည်ပြိမြတ်တာဆိုခြင်းကိုရက်တန့်၍"သင်ဘယ်သူလဲ"ဟုမေးလိုက်ဤ သူငယ်မကဘနေဒတတာဆူပီရူဖြစ်ပါသည်ဘနေဒတတာဆူပီရူဆိုသူတင်လောတင်းအကြောင်းကိုထူးထူးဆန်းဆန်းကြားရဤငါနောက်တော့လိုက်ခဲဟုမျက်မှောင်ကြုတ်လျက်တင်းမာတော့အတန်နဲ့ဆိုလိုက်ဤအเจ้าမအဲ့ခံတော့အခန်းတော်ဝင်လေနောက်တော့လဲလိုက်၍သင်ပါလို့ရှိသည်တည်းဟူမေးလင်ဘနေဒတတာသည်ကြောင်းရုံတော့လဲယူပါယုံသခင်မသည်မာဆာဘဲကြောက်ဆောင်မှ ဖျားចောင်းတဆောင်းဆောက်ရန်လူចောင်းပြော၍ကိုတော်အားရှောက်ထားရန်လာပါသည်ဟုရဲရင်သောအတန်နှင့်ပြော၏တင်ပြသောသခင်မကဘယ်သူနေဟုမယုံသူလိုအံ့ဩသောလက္ခဏာနှင့်မေးပြန်၏ဒီပြတော်မှဂူလိုက်မှမြင်ရသောသခင်မဖြစ်ပါသည်အလွန်လှပသောသခင်မဖြစ်ပါသည်တင်မြင်သောသခင်မကဘယ်သူနေမြို့ရဲကလောသူကိုတင် widetilde သလားဟုမေးပြန်၏ ยอเรกะแลเหมาะตุกูแลไม่ติบาเปดุมันไม่ติต้อตุกไคนอหมูกูยั่วဆောင်ยังง่ากูลาเปียวตีกูอั้นอ้อบายะหูเปียวอีโอกูรอพะยาตะบี้รอหม่ากูเสลล้วต้อตะเขม้าติบะดูเน้มามะจูบาเปกูโซตะนีบากูโซโลตะนีบาเปียวจินตะนีหูพ้องน่อจีกะเมอีโทตะเขม้าหล่าปะจึนเต้อตะเขม้าติ ကောင်းငင်မုံလိုက်သာရှိနိုင်ပါသည်ဟုပြန်ပြော၏ထိုမြလောက်ရိုးစင်းဖြောင့်မတ်သောစကားကိုစာရေးစာဖတ်များမတက်သောသူငယ်မသည်ပိုင်းပိုင်းနိုင်နိုင်ပြောသည်ကိုအံ့ဩ၍ညီတို့သောသူကတင်ပေးသည်ကိုစဉ်းစားလျက်နှလုံးလှုပ်ရှားလိုက်၏စိတ်၌လှိုက်လှိုက်လဲလဲဖြစ်လိုက်၏တို့ရတွင်ထိုတို့ဖြစ်လာသည်ကိုသူငယ်မမသိစေရန်အိန္ဒြေဆောင်၍သူငယ်မအားတင်းမာစွာဆက်လက်၍ပြန်ပြောသည်မှာ ထိုဒကင်မဤနမေကိုမေးခဲ့သလားမေးခဲ့ပါသည်မေးသောအခါပြုံးရယ်၍ဘာမှပြန်မပြောဘဲခေါင်းငုံ့လျက်နေပါသည်ဖျားထိုခါဖုံးတော်ကြီးကသူသည်ပြန်မပြောရအောင်အအော်လို့ဟုမေး၏ဘနေတတားကလည်းအအော်မဟုတ်ပါဒီပြတော်မနေနေ့တိုင်း में စကားပြောပါသည်အတော်သူသည်ကိုတော့ခြံသူလာဖို့ပြောမည်မဟုတ်ပါဟုဆို၏ တောကာရဟန်းကသင်္ဓီထိုသခင်မနှင့်ဘလိုတွေ့သည်ကိုပြောစမ်းပါဟုထိုသာစွာပြန်ပြော၏။သူငယ်မသည်နောက်နေခြင်းရှိပဲပထမအကျဉ်ယူပါယုံထင်ရှားသည်မစအကျဉ်ငိန်ထင်ရှားခြင်းသခင်မနှင့်ဘလိုတွေ့ရပုံဘလိုစကားပြောဆိုပုံကိုတခုမကြံစီကားပတ်ကုံအာရရှင်လန်းစွာပြောပြလေ၏။ဖုံးတော့ကြီးသည်သူငယ်မကိုသူနှင့်မျက်နှချင်းဆိုင်ထိုင်စေ၍ သူငယ်မပြောလိုသည်။မျှပြောစေ၏။အာလုံးတိလို၍ရဲရဲတင့်တင့်ပြောရန်အားပေး၏။သူငယ်မ၏ကြည်လင်သောမျက်နှာကိုစိုက်ကြည့်၍သူဝင့်ဉာဏ်၏စင်ကြင်တန့်ရှင်းခြင်းအခြေအနေကိုအကဲခတ်မိ၏။သူငယ်မသည်ဟန်ဆောင်ခြင်းပြင်ဆင်ခြင်းဖုံးကွယ်ခြင်းမရှိရိုးသားနှိမ့်ချခြင်းနှင့်တိမြင့်သည်။မျှကိုတတ်သိခန့်တကယ်သို့သောအတိုင်းပြော၏။မိမိကိုယ်တိုင်းဖြောင့်မတ်ခြင်းရှိသောဖုံးတော်ကြီးဖြစ်၍ ロイクัวベネダッタ၏ဖြောင်းမခြင်းကိုနားလည်ပြီးသူငယ်မ၏ရိုးရိုးမမှန်ပြောပုံကိုထောက်၍အမှန်မြင်ခဲ့ကြောင်းယုံကြည်ဤသူပြောသည့်အားလုံးမှန်သည်ဟုယူဆ၏ဖုံးတော်ကြည်သည်စံတန်းတော်သဘောရှိတော်လဲဘနေဒတတာကဲ့သို့ရိုးသားဖြောင်းမခြင်းရှိ၏ဘနေဒတတာပြောသောစကားများကိုနားထောင်နေစဉ်တွင်ထိုတပ်ပညာမဲ့သောသူငယ်မသည်ဘာမှမမြင်ခဲ့လင်အပေကဲ့သို့ဤမြားလော နေရတ္ကြပြောနိုင်ပါမည်နိဟုစဉ်းစားလျက်နေ၏။ထို့ပြင်ပါသာဤနဲ့နေရအောင်းချက်များလဲပာဝင်သည့်ဖြင့်အီအောင်းချက်များကိုပညာရှိတို့ကဲ့သို့ခြေခြေလဲလဲပြောတတ်သူကိုအခဲခတ်လျက်နေ၏။ထို့ရဟန်းတော်သည်ရိုးဖြောင်မှန်ကန်စွာဆုံးဖြတ်တတ်သောဉာဏ်ရှိသည့်ဖြင့်ယခုအချိန်တွင်ဘနေဒက်တား၏အမှုကိုနားလည်၍အမှန်ဆုံးဆုံးဖြတ်နိုင်သူကိုဖျားသိခင်ရွေးချယ်ထားတော်မူ၏။ ဤဤသောကိစ္စတခုကိုစဉ်းစား၍နားလည်လင်၊ဂရုဏာတနာချင်းနှလုံးကြင်နူးချင်းဖြစ်တဲ့ဤ။သူငယ်မပြောနေစဉ်တွင်အမှန်ယုံကြည်လာ၍တင်းငါမကင်းသောစိတ်များပျောက်ကွယ်သွားတော်ဤ။သူငယ်မမပြောမိအချိန်ကပင်ယူပါယုံထင်ရှားသည်သူသည်မေရောဟုချင်မြဲဤ။မေရောသည်စလေတာတောင်ပေါ်မှထင်ရှားသကဲ့သို့ပီရီနေတောင်ပေါ်မှထင်ရှားပြန်သည်ဟုချင်ဤ။ လု့မျိုး၌အကြီးဆုံးရဟန်းတော်ဖြစ်၍ယူပါယုံထင်ရှားခြင်းအကြောင်းမှန်သည်မမှန်သည်ကိုဆုံးဖြတ်ရအောင်ဖြစ်သောကြောင့်အတွင်းစိတ်၌ထင်တော်လဲပွင့်မွင့်လင်းလင်းမပြောဝွန်ယခုချိန်စိတ်၌ထင်မြင်သမျှကိုမပြောသေးဘဲနှုတ်ဆောင်စည်းရဲနေရ၏အာလုံတခုမကြမ်းထောက်လန်းမေးမြန်းစုံမစမ်းပြီနောင်မငင်းနိုင်အောင်မှန်ကန်ကြောင်းထင်ရှားမှသူ၏ယုံကြည်ချက်ကိုထောက်ဖို့ဝန်ခံလိမ့်မည် ဘုန်းတော်ကြီးသည်ထင်ရှားခြင်းများမှန်ကန်ကြောင်းယုံကြည်တော်လေဘနေဒက်တာအာမသိသေးလိုသည်တေချာသည်ထက်တေချာအောင်စုံစမ်းလိုသေး၍ရဲဝံတောက်ဤလှက်ပတ်သောဤမျိုးကိုတုံး၍မြင်းမြန်ပြန်သည်မှာမာဆယ်ဘဲចောင်းဆောင်တွင်ဖခင်ចောင်းလိုရှိတော်သူကထိုသခင်မလို့မူမည်ဤဘနေဒက်တာကဟုတ်ပါသည်ထိုသခင်မပါပဲထိုသခင်မကတင့်ကိုလူများသယောရအောင် လုံးနေဒီကိုသင်မှားလဲတလို့မြို့ရဲကသခင်မတူဦးဦးကခိုင်းလင်သင်လို့မလားဟုမေးဤဘနေဒက်တာကကိုတော်ဖျားတပြေတော့မှာမြင်ရတော့သခင်မသည်မြို့ရဲကသခင်မများနှင့်အလွန်ကြွားပါသည်ဟုဆိုဤမင်းပြောတဲ့အတိုင်းမြို့ရဲကသခင်မများနှင့်မတူတာမန်တယ်သူ့မှာနာမည်လည်းမရှိဘဲကမန်လည်းမသိဖိနှတ်လည်းမရှိဘဲเจ้าကူတဲမှာနေဤ သူစကားယုံပြီးသူခိုင်းသောအလုပ်ကို조조ပန်ပန်လှုပ်နေသည်မှာ조조ပန်ပန်လှုပ်နေသည်မှာအံ့ဩပါရဲ့ငါသည်မြည်မင်းထင်တော့မားပြီဟုဆို၏အထင်မှားသည်ဆိုသောစကားကိုယခုဘုံကြီးကဆိုပြန်ပြီအမိကိုပြောပြစင်ကလည်းဤစကားကိုပြောမှုပါသည်အစ၌ထိုစကားကိုနားမလဲပါယခုမကြာမကြာကြားရသောကြောင့်နားလဲပါသည်ဤစကား၏အနှစ်ကား ငါဒီတစုံတရာမြင်တော့လဲဘာမှမမြင်ငါဒီနိုးလျက်နဲ့အိမ်မက်မက်တဲ့ကဲ့သို့ဖြစ်၏ဤသို့မဖြစ်နိုင်ရာငါဒီခင်မကိုအဟုတ်မှန်မြင်သည်ဟုဘနေတတတာသည်အောက်မေ့စဉ်းစားနေ၏ဖုံးတော်ကြီးသည်မိမိအလိမ္မာဉာဏ်ကြီးသလောက်ထင်အောင်ထင်မှဖြစ်စေရန်စကားအမျိုးမျိုးဖြင့်꿰ကောက်လက်ပတ်ပြောဆို၏သူငယ်မတော်ကယူပါယုံလိုက်နောက်နေခြင်းစိတ်ပျက်ခြင်းအလ ẽ မရှိ ဆွေနှီးပြောဆိုရာ၌သာပညာရှိဖုံးတော်ကြီး၏စကားကိုအားလုံးပြေလည်အောင်မရှင်းပြနိုင်။ဖုံးတော်ကြီး၏စကားသည်စီလျော်တော်လည်းမှန်မှန်ချောင်းသူငယ်မနာလေ၏။ဖုံးတော်ကြီးစကားမှန်မှန်ချောင်းသူငယ်မ widetilde တော်လည်းမ widetilde မီကပင်၆ရွနေ၍ကိုတော်စကားမှန်မှန်ပါဟုမပြောဝွန်။ကလေးတို့၏ပြောဤကိုသာပြောတတ်၍မိမိစိတ်၌သင်သလောက်ဖုံးတော်ကြီးကိုရှင်းအောင်မပြောတတ်သည့်အတွက် ကောင်းငုံ၍တိတ်ဆိတ်စွာနေ၏။ဘုံတော်ကြီးသည်ထိုင်ရာမထပ်ပြီးလမ်းလျှောက်၍စဉ်းစားနေ၏။စကားမပြောဘဲခတ်မှိုင်းမှိုင်းနေအတော်ကြာလမ်းလျှောက်ရင်ညီတို့ဆောင်းရမ်းရာမြီကိုစဉ်းစား၍ဏီလံနှမျိုး၃မျိုးတွေ့၏။ထို့သောဗယ်ဏီလံလာရာမြီကိုဆုံးဖြတ်မဖြစ်တော်မြီဟုတွေးတော်နေစဉ်ကြီးစွာသောနှလုံးလှုပ်ရှားခြင်းဖြစ်လာ၏။ထို့နောက်တဖန်သူငယ်မကိုစိုက်ကြည့်လျက်ဤသို့ပြန်ပြောသည်မှာ လူ့မျိုး၌ယဟန်ကမသိသောသူ ਨੇ ဘာကုမလောက်ကင်ခြင်းမပြုလိုထို့ကြောင့်သခင်မ၏နာမည်ကိုပြောပါစေ။သူ၏နာမည်ဖြစ်ကြောင်းကိုလည်းတည့်တေပြပါစေ။ဖခင်အောင်ရာထိုက်သောသခင်မဖြစ်လင်စနုပ်ပြောသောစကားကိုနားလည်လိမ့်မည်။ယခုပြောသောစကားကိုနားမလည်လင်မူကားနောက်တဖန်တမန်မလွတ်ပါနှင့်ဟုပြောလေ၏။ သူစကားကိုကြားပြင်းမှဗနက်တတားသည်စကားတခွန်းမှမပြောပဲသဘောတူသည်မတူသည်ကိုလည်းအရေးအမွှဲ့မပြပဲជីလင်တော်မျက်စိနှင့်အံ့ဩတော်လက္ခဏာနှင့်ဖုံးတော်ကြီးကိုကြည့်၍ရူသေးစွာခေါင်းငိမ်ပြီးပြန်သွားလေ၏သူငယ်မပြန်သွားပြင်းနောက်ဖုံးတော်ကြီးသည်ကြီးစွာသောစိုးရင်ကြောင်းကြခြင်းဖြင့်စိတ်ရှုပ်ထွေးလိုက်၏မိမိပြောလိုက်သောစကားသည်ပြောတင်သောစကားလားယူပါယုံသခင်မသည်မဲရော်ဖြစ်လျင် မိမိပြောသောစကားသည်မချီလေးစားဖြစ်နေဤ။ဤသို့မှားလိုက်သဖြင့်မိမိပြောသောစကားသည်ရဲလွန်နေသည်ဟုစဉ်းစားနေဤ။တပန်သူသည်လူ့မြုပ်တွင်အကြီးအကဲဖြစ်၍သူတစ်ပါးအားလမ်းပြရမည်။မြို့သူမြို့သားပေါင်းတို့သည်ချိုအံ့ဘွယ်သောအချင်းအရာနှင့်ပတ်သက်၍သူငယ်မ၏ချင်းမြင်ပြောဆိုအမှုရာဟူသည်များနှင့်ကြီးရှုထောက်လန်းနေကြဤ။သူသူအားလုံးတို့မမဝင်းစေရန် သူပေါ်၌တာဝန်ရှိ၏။တို့ဖြစ်တော့ကြောင်းယူပါယုံထင်ရှားခြင်းမှန်မှန်ပွမွေလင်းလင်းဆုံးဖြတ်နိုင်မှာဒါလင်းထုတ်ဖော်ရန်ဝိတရားရှိသည်။ထိုတို့စဉ်းစားပြန်လင်းပြောလိုက်တော့ဇာ गा မြားတင့်လျော်တော့ဇာ गा ဖြစ်ပေ၏ဟုဖုံးတော်ကြီးသည်ယူဆပြန်၏။ဖုံးတော်ကြီးသည်သူငယ်မပြန်တွားရာလို့မျက်စိတစ်စုံကြည့်၍သူငယ်မပြောသောဇာ गा မြားကိုစဉ်းစားနေ၏။ သူမ၏ရိုးသားသောပြည့်ရယ်ကင်းရှင်းစွာပြောသောစကားများကိုတတိယပြီသူငယ်မသည်ဖျားသခင်၏တမန်တော်အမှန်ဖြစ်သည်ပြောသည့်အာလုံးအမှန်ဖြစ်သည်ဟုတွေးတော်နေ၏ဆုတောင်းကြဆုအော်လု့သခင်မဘနေဒတ်တာအားယဟေမျာချန်တို့သွား၍ဤရက်၌ဖျားเจ้าဆောက်ရမည်အကြောင်းဆဲလု့တကယ်တို့ဖျားသခင်၏ခြေဆုတော်များကို ပြန်ပြုဝင်ငါတော့ယေဟန်မားထံသို့သွား၍ကျွန်ုပ်တို့၏နေလုံး၌တန်ရှင်သောဝိညာဉ်တော်ချိန်ဝတ်တော်မူရန်ဗိမ္မာန်ကိုဆောက်လုပ်ခြင်းအကြောင်းယေຊုပြုတော်မူပါ။အိုဂရုနာတနာချင်းနှင့်ပြည့်စုံတော်မူသောသခင်မားယေဟန်တို့ဆုံးမသောအချက်များကိုနာခံခြင်း၊ဆက်ကရမန့်တူးများကိုခံယူခြင်းအခြင်းအေနှင့်တင့်လျော်သောအကျင့်ပါရမီများကိုစီဘူးခြင်းဖြင့်သခင်မား၏တားတော်နှင့်ထိုက်တန်သောဗိမ္မာန်တော်ကို ကျွန်ုပ်တို့၏ဝိညာဉ်၌အမြဲကြင်ခွတော်မူပါမည်အကြောင်းယေရှုပြုတော်မူပါအာမင်။အိုလူ့သခင်ပါကျွန်ုပ်တို့တို့ဖို့ကဆွတောင်းတော်မူပါ